Hello နေ့ကတော့မွေးနေ့မှာတော့စီကူမှာရှိတဲ့မြန်မာဘုန်းကြီးကျောင်းလာပြီးတော့တရားလေးပါလေးရှိခိုးတရားလေးပါထိုင်လာလောက်တာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်နေရာကနေဘုန်းကျောင်းသွားဖို့အတွက်ကိုကဲမမအရင်ရှာရပါတယ်လမ်းလျှောက်ပြီးသွားမယ်ဆိုရင်22မိနစ်ကြာမယ်စပိန်နဲ့ဆိုရင်တော့9မိနစ်ပဲကြာမယ်ကျွန်တော်တော့စပိန်နဲ့သွားမယ်လမ်းကြောင်းလေးကိုပဲရွေးလိုက်မယ်ဘာဖြစ်လို့ဒီနေရာမှာလိုရွေးရတယ်လဲဆိုလို့ရှိရင်တချို့ဆိုင်ကယ်စီးမဲ့လမ်းကြောင်းတွေကားလမ်းကြောင်းတွေကိုမှားရွေးမိမယ်ဆိုလို့ရှိရင်အဲ့လမ်းကြောင်းတွေကနေကတကယ်လို့စပိန်စီးလို့မရတဲ့နေရာဖြစ်နေမယ်ဆိုလို့ရှိရင်အဲ့ခံရတဲ့ကိုယ်တိုင်နဲ့ကြုံတွေ့တဲ့အတွက်ဒါလေးကို sharing လေးလုပ်ပြဖြစ်ပါတယ်စပိန်ကမစီးတာတော့ကြာပါဖြစ်တဲ့အတွက်တန်ကြီးတော့တော်တော်တက်နေတာပဲကျွန်တော်လေးစပိန်စီးမဲ့စီးမဲ့မိုးရည်နဲ့ဖြစ်တာခုမှပြန်စီးဖြစ်တယ်စပိန်နဲ့ကြွဝင်နေရလားမသိဘူး။ဘာသာနေထွက်လို့ထွက်နေမှတော့မသိဘူးစပိန်ကညနေခင်းလေးဆိုတော့တတရရလေးနဲ့ဒီတဖြည်းဖြည်းနဲ့သွားတာပေါ့နော်။ဒါပေမဲ့ကိုကမကပြောတာတော့ရောက်မဲ့ချိန်ဆိုရင်ပုံကြောင်ပေးနေတော့ပြောတယ်ဒါပေမဲ့တော့သွားကြည့်ရမှာပဲဒီမှာအကြောင်းဆိုခွင့်တောင်းတော့ရမှာချင်တာပဲဟုတ်ပါတယ်ကိုကဲမဲ့ပြောတဲ့အတိုင်းပဲကျွန်တော်ရောက်တော့ပုံကြောင်ပိတ်နေပြီအဲတော့ကျွန်တော်ဖုန်းကိုသွားပြီးတော့ခွင့်တောင်းရတယ်ရှောက်တင်ရမှာပေါ့နော်ဘုံပြီးတော့ဒီနေ့မွေးနေ့တင်ဖို့လိုပါဆိုပြီးတော့ရှောက်တင်တော့ဟောခွင့်ပြုပေးတယ်ပြီးတော့ဗီဒီယိုလေးလည်းမှတ်တမ်းတင်နေတယ်လို့ပြောတော့ဘုံကခွင့်ပြုပေးရတဲ့အတွက်ဗီဒီယိုလေးလည်းမှတ်တမ်းနည်းနည်းတော့နည်းငယ်ပေါ့နော်တင်လို့တော့ရခဲ့တယ်ညနေအတိုင်းပါပဲပိတ်ချိန်ရောက်နေပြီဆိုတော့လူတွေတော့မရှိတော့ဘူးပုံပုံတွေပဲရှိတော့တယ်အဲတော့ကျွန်တော်လိုချင်တဲ့အတိုင်းပဲ AC လေးတယောက်တည်းဖျားရှိခိုးတရားထိုင်ပုံပုံတွေကိုလည်းအားနာနဲ့အချိန်တော့အကြာကြီးတော့မယူခဲ့ဘူးပေါ့နော်ကန်ဒီလေးပေါ့10စက္ကန့်လောက်ယူထားခြင်းဖြစ်ပါတယ်မြန်မာဘုံကျောင်းရှိမှာပဲကက်သလစ်ဘုရားကျောင်းရဲ့ဟိန္ဒူဗလီတစ်ခုရရှိတယ်ပေါ့စုပြေလို့ပါပဲစုပြေတော့လည်းတတိယပါတယ်ဒါတော့နောက်ထပ်နေမြင်ရတဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ဒီလေးနဲ့ဆိုတော့ဒီကောင်းလေးလိုပဲပြောမှာတပည့်လိုပဲပြောမှာမြန်မာပြည်မှာတဲ့ကစပိန်စီအတော်ကျွမ်းဆိုတော့ဘယ်နဲ့စပိန်လေးစီးပြီးတော့ဗီဒီယိုလေးရိုက်ပါတော့ဟောတော့ကိုထိုင်းနဲ့ကိုကံပဲပေါ့
ရှိမှမြင်နေရတဲ့အဆောက်အဦကတော့ကျွန်တော်နေတဲ့အဆောက်အဦပဲဖြစ်ပါတယ်ပြီးတော့ဘာလို့ဝါမှန်းတော့မသိဘူး sorry guys 49လွာမြင်တဲ့ဆောက်အဦဆိုတော့မဆိုပါဘူးမြန်မာပြည်တော့ပဲမီမလဲပေါ့နော်ဒါတော့ချက်ပြုတ်စားတောက်ရေးအတွက်ဝယ်ရတဲ့ fair price နေရာလေးဖြစ်ပါတယ်လမ်းလေးတော့မိုက်တယ်စပိန်စီတော့ကောင်းတယ်မွေးနေ့ကတယောက်တည်း AC ပဲဆိုတော့ဖီယာတစ်ပေါက်ဝယ်ပြီးတော့ပဲ AC ချေးမယ်ပေါ့နော်အိမ်ပြန်ပြီးတော့ဒီနှစ်ကတော့ထူးထူးခြားခြားပါပဲကျွန်တော် birthday wit တစ်ခါမှမလုပ်ပေးဘူးတဲ့ကျွန်တော်မတာမိခင်ကြီးကမနက်စောစီစီ birthday wit လေးလုပ်ပေးတာတွေ့ရပါတယ်အဲ့တော့လည်းဝမ်းသာပီတိဖြစ်ရပါတယ်ကျေးဇူးပါမေးရေချစ်ရတဲ့အမျိုးသမီးလေးကလည်းအရင်တုန်းကပုံလေးတွေနဲ့ပြန်ပြီးတော့ birthday wit လုပ်ပေးတာဆိုတော့အရင်ချိန်လေးတွေကတော့ပြန်ပြီးတော့သတိရအောင်လွမ်းလိုက်တာကောင်းပါလေရေပြီးတော့birthday wit လုပ်ပေးထားတဲ့လူအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာ